အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဇွတ် entertainment channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ဆိုင်းဆရာအခက်ဆော်ရည်တတ်ထားတဲ့လူရောင်စောင်းပြီးခလေးဖန်ဆားသောတေးရဲမှသို့မဟုတ်အဖွားဖြူဆိုသောပြည့်ရမစမ်းလေးပဲဖြစ်ပါတယ်ခင်ဗျာစီစီလေးမစတင်ကလေးမှာကျွန်တော်ဇွတ် entertainment channel ကို subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတတတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေလူရောင်ဆောင်ပြီးခလေးဖန်ဆားတော်တည်ရင်မှာတုံးမဟုတ်အဖွားဖြူကျွတ်ရွာကလေးကတော်မကြမျိုးမကြရွာလေးတီရွာပြကာလမကြီးကိုမိတ်တင်ထားပြီးတော့တိဆောက်ထားတဲ့ရွာလေးတူရွာပါကားလမပေးရွာဆိုတော့ထုံးစံအတိုင်းကားလနှစ်ဘေးမှာပဲအိမ်တွေကိုစီတန်းပြီးတိဆောက်ထားကြတာပေါ့ဗျာကျုံနာမည်ကဘမောင်နာမည်အရင်တော့မဟုတ်ပေမဲ့ရွာမှာဘမောင်လို့မေးလိုက်ရင်လူတိုင်းသိကြပါတယ်ကျုပ်ကလေလုတ်တယ်ကျို့တို့ရွာရဲ့အရှိတ်ဘက်မှာမြေဩစာကောင်းတဲ့လေတွေအများကြီးရှိတယ်ကျို့တို့ရွာရဲ့အနောက်ဘက်မှာတော့ရခိုင်ရိုးမှတောင်တန်းကြီးရှိတယ်ဗျကျို့အိမ်မှာကျုံမိမရဲ့တမီးလေးတယောက်ရဲ့နေတယ်အဲ့တုန်းကကျိုးတမီးတယောက်တည်းရှိသေးတဲ့အချိန်ပေါ့ဗျာအခုတော့တားတမီးသုံးယောက်ရနေပြီဗျာအဖြစ်အပျက်တွေကနှစ်တော်တော်ကြာကဖြစ်ခဲ့တာဆိုပေမဲ့ကျုပ်တို့လင်းမရတော့အဲ့ဒီအဖြစ်ကိုလုံးဝမေ့လို့မရသေးဘူးဗျာအဲ့ဒီအဖြစ်ဖြစ်ခဲ့တာကကျုပ်တမီးအကြီးမငငယ်တုန်းကဆိုတော့အနည်း20လောက်တော့ရှိပြီပေါ့ဗျာကဲဖြစ်ပုံကဒီလိုဗျာတည့်ရတော့ထုံးစံအတိုင်းကျုပ်လေထဲကနေပြန်လာခဲ့တာပေါ့ဗျာစပားတွေကမှဲ့ပြီးမကြခင်ရိတ်ရတော့မဲ့အချိန်ပေါ့လေထဲကပြန်လာတဲ့အချိန်ဆိုတော့ညနေတော်တော်စောင်းနေပြီဗျကောင်းကင်မှာလဲငိုးကအုံလို့ဗျဒီတော့တာမန်နေ့တွေထက်ပိုးပြီးမောင်းနေနေ့တနေ့ပေါ့ဗျာကျုပ်အိမ်ရောက်တော့ရင်မှုချုံမှုလုံနေတော့ကျုံမိမကအိမ်ပေါ်ကနေပြီးစင်းလာတယ်ကိုဘမောင်ကျုပ်အကြီးတို့ဆိုင်ကိုသွားလိုက်အောင်မယ်เอ๊ะเอ๊ะแม่หมูร่องชุบတော့มั้ยกว่าဟုတ်တယ်မတက်နိုင်ဘူးနေ့လည်ကလေးကตั้วမလို့ကိုတော့တမီးอ่ะကြီးကြနေတာရေလူကမရှိကြရအောင်မตั้วနိုင်တာအရေးကြီးလို့လားกว่าအရေးကြီးတယ်တော့အကြီးလေးဆိုင်လဲဝင်းသူ့စီကနေငွေလေးနှစ်နှစ်လောက်ချီးမလို့တော့ဟေးအိမ်မကအသုံးပြတ်နေပြီเอ๊ะกว่าစဘာပေါ်ရင်တော့အတိုးနဲ့ပြန်ဆက်ပါမယ်လို့တေချာပြောခဲ့အောင်နော်။ကျုံမင်းမလည်းထွက်သွားတယ်။ကျုံလည်းရေချိုးပြီးတာနဲ့အိမ်မော်ကိုတက်လာခဲ့လိုက်တယ်။လယ်သမားအိမ်ဆိုတော့လေဒီတိုင်းတစ်တေဝါးရီနဲ့ခဏနီခဏနဲ့စောက်ထားတာပေါ့ဗျာ။ပြောရအောင်မယ်ဗျ။ကြွားတာတော့မထင်းနဲ့။ကျုံမင်းမကကျုပ်တို့ရွာမှာကိုးနောက်ကိုင်။သူ့မိဘတွေကလည်းတစ်လုံငန်းလို့တော့ချမ်းသာတာပေါ့ဗျာ။ဒါပေမဲ့သူ့ပဲကံမကောင်းတာလား။ကျုပ်ပဲကံကောင်းတာလားပဲ။ तू နဲ့ကျွန်တော်နဲ့ကြိုက်ကြတယ်ပေါ့။ဒါပေမဲ့သူ့မိဘတွေကလုံးဝသဘောမတူဘူးဗျာ။ကျုံမိမကိုရွာကကြောင်းစရံနဲ့လှစ်သဘောတူနေတာ။ကျုံမိမကလည်းအဲ့ဒီအချိန်တုန်းကကျုံမကျုပ်ဆိုပြီးဖြစ်နေတာလေ။ကျုပ်တို့လူကြီးတွေလေးရင်ခုခုတွေးကြတယ်။ညာတကောင်လည်းမကြောက်မလန့်သူတို့အိမ်နောက်ကနေခိုးထွက်ပြီးရွာနောက်ဘက်ကမအူပင်ကြီးအောင်မှခုခုတွေးကြတာကိုဗျာ။ကျုပ်ကမိဘမဲ့တကောင်ကျွတ်ဆိုတော့သူတို့သဘောမတူတာလည်းတဘာဝကြပါတယ်ဗျာအဲတင်းနေရောဗျာကျုပ်မိမဖြစ်မဲ့မထွေးကဘိုက်ကြီးရောဗျာကျုပ်လည်းချက်ပေါ့ဗျာသူ့အဖေကြီးဆိုစိတ်ဆိုးဆိုးနဲ့အဲ့ဒီကလေးကနေအိမ်ပေါ်ကနေနှိမ့်ချလိုက်တာကျုပ်လည်းဘာကြီးအိမ်မှာကန့်နေရတဲ့ကောင်းဆိုတော့လေရွာစုံမှာတိုင်းအိမ်လေးဆောက်ပြီးအတူတူပေါင်းသင်းနေကြတာပေါ့ဗျာအခုနေတဲ့အိမ်ကလေးကလင်မယားနှောက်နေဖို့အတွက်အမြန်ဆောက်ထားတဲ့အိမ်ကလေးဗျာအိမ်ထဲမှာလည်းမောင်းနေပြီကျုံမီးထုမို့လိုက်ရှာတော့လေဖြောင်းနိုင်မတွေ့ဘူးကျုံမီးမှမတွေ့ဖြောင်းနိုင်တော့ဝယ်တာဖြစ်မှာပေါ့အိမ်ရှိကမှာတော့ပကက်ကလေးစဉ်းထားပြီးတော့ကျိုးသမီးအကြီးမလေးအိတ်နေတာသူကအဲ့ဒီတုန်းကတနစ်တောင်ပြေးသေးဘူးဗျကျုံလည်းကလေးပကက်ထိုင်လွှဲနေနေစေဘော့လက်ကလေးဖွာနေမိတယ်အဲ့ဒီတုန်းကစင်းရတာမို့လို့စေဘော့လက်တောင်ကနေလက်ကတောက်ပြီးမိတတ်ထားတဲ့ဆက်လက်အတူလေးကိုဖွာနေရတာဗျအဲ့ဒီချိန်မှာပဲကျုံမီးမှပြန်လာတယ်အိမ်ထဲမှာတော့အတော်မှောင်နေပါပြီဗျာ။ဟာ?မထွေ?ပြန်လာပြီလား?
จงไม่มาเอาน้องมาเราจะเดี๋ยวเลยปาลาเรียบยาเดี๋ยวจะจีได้ตัวมาจู่ไปพี่น้องตุ้ยเลยยาเลยอ๋อไปยังไงเนี่ยปาลาเราตุ้ยเนี่ยก็ไอ้หมอมาเตะตีไปเนี่ยลีกานะมายังไม่ไปเล่าเลยเฮ้ไม่มาไม่รู้เลยไอ้หมอจะเข้าใจเลยตุ้ยไอ้หมอกูเต้นอะไรกันเลยอะไรแล้วมีงูรู้อะไรบ้าง จู่เลยเขาเลี้ยวปีบีโร่ไปกันเรื่อยไปช่วยเลยยารีตัวเองมาก็ปีบอกกันไม่ใช่บุษโร่จะมีบ่ไปทันยายาหรือเปล่างารูไปซาร์เลยปัจจุบันดูกับเปลี่ยวเปล่าแต่ในจู่เลยจงไม่มากูเล่นจีบีไม่ทำให้กูก็จู่เลยดีกว่า ไม่มาเลยไม่เอามาเลยเนี่ยท่าบีไอ้หน้าเพื่อนกูเห็นตัวเลยจู่เลยทำไมซาร์จะสบายวันกันเลยกูยูบีโร่ชักเห็นไปเลยทีแต่เนี่ยไปหน้างั้นยินดีแน่รู้บ้างล่ะเปล่างั้นรู้บ้างรู้ตัวเป็นอะไรล่ะเอ้ยมันมาหอบบ้างกว่าแต่เนี่ยไปรู้เองว่าอะไรเลยเปล่าเพราะจะสิ่งจู่กูขอเลยบ่ ยาวาเรกว่าไปยาอันลูกพี่บีโร่สัตย์ใจนี่เดียบยาจู่ก็ตมีกูเลี้ยดีระไปแค่ลูกทารีสังเกตุการณ์ดูนี่โร่จู่ตมีเอ็ดเช่าดีก้าไปแค่เทียนนี่ทวัดใจนี่ระกูบาจิก้าเลี้ยบีโร่จีนี่เดียบยาไม่จับเอาไอ้หน้าเพื่อนเนี่ยมาอุดะขวดตันนี่จ้าเลยยาเลยไม่ไหมไอ้เนี่ยมาเมาหนีวีกว่าพี่เอาหน้าลีบาลีเวลาระรำหู ไอ้เรามาไม่มากระทั่วเลยแล้วเดี๋ยวมาจู่ๆลืมยาสาวุเจ็ดทารีทำไมโอ้กูกลายนาบีโร่เราเลือดเป็นมารอเฮ้เจ็ดทารีเดี๋ยวติดติลิกูกลายทารีบ้าเราโตสวยบ่โอ้ยเต็มบีโร่ปัจจุบันจู่ๆพูนซาจารีฮ่าที่ไม่มาเลยไปกันเลยบ้านเนี่ยเที่ยวจุบ้าฮ่าไปยาเล็กกับพี่บีโร่ยาบาร์เองอาจุเย่ ไอ้รูปพี่บีโร่เดี๋ยวเร็วทำไมหนูแค่เทียบีโร่ซาตานี่จ้าเรียบะจงเลยด้วยเราด้วยมีตาเบียเพื่อนในมีมิชิโร่ไปแก้ชาลุมาด้วยลุมยาดีลุซาร์ฮาลาโปนั่นรอจงเลยสิเทตุซันลาเรียบะไปไปยังเรียบะตระเทียบีโร่ไปลุจูอิยังมาเก้ามาแก้ฮินิโอลากะซานี่กันเลยไปเรียบะจีโร่ไปอยู่ไอ้หมอนี่มังชาไลลุล่ะ บาจิกาเอ็มลูเป็นเนี่ยทำไมหนูตาภาษาเทศจงเทนี่เดบาจิเอ็มาเด็กกูพิเคมันกูจงตีบีทุสันนี่ยังก็จงไม่มากันเลยซาดาบีมาช่วยกับปู่มาส่งอาซาเน่จงตาทำไมจะลงเชลล์ซาดาตัวจะไปกันเล่าเป็ดซาดาบีอากูรอซาเลจับบีมีเช่นเนี่ยจู่ๆเลี้ยมยาสาวุเจ็ดทารีทำไมโอจิเล่เปียงเดี๋ยวลีเดเจ็ดทารีงั้นเช้าดูเลยเปียงตัวบาลีโอ ถ้าเราอาเมียดีลูเดี๋ยวมากันนี่ทำไมนี่กูเล่นเนี่ยเต็มสานี่ดีละจงเลยใส่บุลาร์เลยจงก็เลยทำไม่สาดีเลยอากูรอตัวเนี่ยสาดีจานเนี่ยเปียงตัวบีไอ้ชิมาก้องยานี่เล็บเป็นลันรีทัวร์ลาร์เลยแต่ขาดยังมูชิงตันรีจะจริงจริงเนี่ยทัวร์บอลาร์กันเลยเลสิดิเช่เล็ดเอชิมาจงไม่มาเล็กกูจงจีเล่ไม่เดียบยาตัวเล็กช่องนี่ก็ตัวพิบูลีรีพินิบี แล้วที่ถูกก็ช่วยนี่เดียบยาแล้วมาตู้มาแล้วช่องก็คนละช่องน้องพี่นี่ละแล้วมามาบ้าไปเนี่ยตัวตัวเล็กคนละช่องก็ยินดีรู้บยาอามาพี่เอ๋ยจู่ไอ้เชนุก็เลี้ยบเจ็ดไอ้เชนมาแล้วช่องนี่กูยังคิดในตัวเลยยาละบยาเป็นช่องสุดละยี่ตัวลุ่มไม่ยากไปไหมงาช่องมันก้าร์รอจู่มีสิ่งก็จริงที่ตัวเลยจ้าจู่เลยมีสิ่งมาเรื่องที่บีโร่ตัวนี่มีเลยที่เร่ตัวว่าสวยกูมาไม่น่าติดจริงเนี่ยทายรู้บยา นับวิโดจุดมีปากกูเนี่ยสรุงก็ใส่จีนี่จ้าเรียบยาไอ้ที่มาเลสิ่งที่เจ็ดเลือดตัวเลยจู่เลยเอาตัวเราบ่ยาตัวก็เนี่ยเราหนีจีรุเนี่ยตัวมีเลี้ยปากกูจีนี่จ้าเรียบยางาซาจีนเนี่ยจู่มีมาแต่งก็แค่อ้อจีเนี่ยแค่เสียใจพี่นี่ละจู่เลยไอ้ที่ที่เราไม่ได้มาด้วยมีเดียว
ba sa ji na le ai ma ta me ya kong mi le di yo ma chou mi ma ga pa kat ko le nyou thu pya da bya chou phi lan twa de sai the le ta myu ji phit twa mi da bo ai chi ma be dan mi ta le ne lu ti yo ga chou du ai shi ga ni phya shao ni de naw do chou du chan ne ko win la de dan mi a lin yang ne ai la de tu ye myan na ko myin lai ya do ma chou an ho twa de chan ne ko win la de tu ga chou mi ma phit ni de bya ha me me ba du le ai ne thai ni de chou mi ma ko chi lai hle ga ga ni tet la de chou mi ma ko chi lai ne chou to to chao ni mi da ai chei ai ne thai ni de chou mi ma ga hle ga ga tet la de tu ko he da nga ai nin tet ma la ne ไอ้หลุลัญญุทุบิပြောလိုက်တော့หลีก้าก็ตက်လာတယ်จုံမင်းมาလေလမ်းသွားတယ်ဗျာနင်နင်ဘာသူလဲจုံဖြင့်ဝေခွမ်းမရအောင်ဖြစ်သွားတယ်จုံမင်းมาနှစ်ယောက်ကတယောက်နဲ့တယောက်တပုတ်စမ်းနဲ့တူးနေကြဗျာအပြင်ကဝင်းလာတယ်จုံမင်းมาကလည်းจုတ်ကိုလှမ်းကြည့်တယ်အဲ့ဒါဘာသူလဲတဲ့จုံလဲဘာမှမပြောနိုင်တော့ဘူးအပြင်ကနေဝင်းလာတဲ့မင်းมาလက်ထဲမှာတံမီကိုထွန်းထားတယ်။တံမီအလေးအောင်နဲ့ကျုပ်တို့အိမ်လေးထဲမှာမှုံပြပြလေးမြင်နေရတယ်ဗျ။ကျမ်းမီမှာထိုင်နေတဲ့ကျုပ်ပါကြီးရဲ့ခြေထောက်မှာရှုံ့လို့ပေးနေတယ်။နောက်ပြီးတခုထူးဆန်းတာကကျမ်းမီမှာစောင့်ကြောက်ထိုင်နေပြီမဲ့သူ့ရဲ့ခြေချောင်းတွေကတင်မနှောက်ကိုရောက်ပြီးအပြင်ကိုထွက်နေတယ်။စောင့်ကြောက်ထိုင်ရင်ခြေချောင်းတွေနဲ့ခြေပွားကအရှိမပဲရှိရမယ်မဟုတ်လားဗျ။ဒီခြေထောက်ကိုကြည့်ပြီးကျုံလေတော်တော်ထူးဆန်းသွားတာအဲ့ချိန်မှာပဲကျုံမိမကအိမ်မော်ထိုင်နေတဲ့မိမရဲ့မျက်နှာကိုဓာမီးနဲ့ထိုးလိုက်တယ်ကျုံမိမတော့ကျုံမိမမျက်နှာပါပဲဗျာဒါပေမဲ့အသားကတော်တော်ဖြူလားဗျာအဖြူကလည်းရုပ်ရှင်မင်းသားမင်းသမီးတွေဖြူနေတယ်လို့မဟုတ်ဘူးထုံးတုပ်ထားတဲ့နေရန်ကြီးလိုဖြူဆူဆူကြီးနေဗျာဒီချိန်မှာပဲကျုံသိလိုက်ပြီကျုံလေထိုင်နေရကနေထပ်ပြီးတော့ပကက်စီပြေးသွားလိုက်တယ်ထိုင်နေတဲ့ကြုံမင်းမကလည်းပကက်စီကိုပြေးလာပါရော။ကံကောင်းလို့ဗျာ။ကျုပ်ကခြေတလန်းပိုးဥသွားတယ်။ပကက်ကိုကိုင်းပြီးတော့ကျုပ်ကိုယ်လုံးနဲ့အုပ်ထားလိုက်တယ်။ကြုံမင်းမလက်တွေကပကက်ကျိုးတွေကိုကိုင်းပြီးဆွဲနေတယ်။ကျုပ်လည်းသူ့ကိုတွန်းထုတ်ပြီးတော့သမီးကလေးကိုပကက်ထဲကနေဆွဲထုတ်လိုက်တယ်။နောက်တော့အိမ်မော်ကနေခုန်ဆင်းလိုက်တယ်။ကျုပ်တို့အိမ်ကအိမ်ရှိမှာပရင်ပေါက်တွေရှိတယ်ဗျာ။ညာဘက်အိတ်ခါနီးမှာအဲ့ဒီဗရင်ပေါက်တွေကိုလိုက်ကစားတွေပလတ်စတစ်စားတွေနဲ့ကာလိုက်တာဆိုတော့ပုံမှန်အချင်းဆိုတကားကပွင့်နေတတ်တယ်။ကျုပ်အိမ်အောက်ကိုဘလို့ရောက်မှမသိရောက်သွားတယ်။တမီးလေးကိုလည်းပိုက်ထားလို့ပေါ့ဗျာ။အိမ်အောက်ကိုရောက်တော့လေကအတက်ကကျုံမင်းမကိုပြောလိုက်တယ်။မိမကြီးပြေးပြေးဘာကြီးအိမ်ကိုပြေးဟဲ့။ကျုပ်လည်းအော်ပြီးထွက်ပြေးတော့တာပါပဲ။ရွာစုံဆိုတော့ကျုပ်တို့အိမ်ကလေးဘေးမှာဘာအိမ်မှမရှိဘူးဗျ။တခြားအိမ်တွေနဲ့အတော်လေးလန့်တာ우ကျုပ်ပြီးတော့ကျုံမင်းမလည်းအနောက်ကနေပြေးလိုက်လာတာကိုတွေ့ရတယ်ဒါပေမဲ့ဗျာအယောင်ယောင်အမမနဲ့ပြေးတာကလည်းတကြောင်ခြေထောက်တွေကလည်းတုံရင်းနေတာဆိုတော့အားမရှိသလိုကြီးဖြစ်နေတာဗျာပြောကူမပြတတ်ဘူးပြေးနေပေမဲ့အရှိကိုသိမ့်မရဘူးဗျာအနောက်ကိုကြည့်လိုက်တော့လေတရဲမကြီးကအိမ်ကနေခုံချလာတာဗျသူ့နောက်ကကျုပ်ပါကြီးကလည်းလှေကားကနေနောက်ပြန်ကြည့်ခုံချလာတယ်ကျုံမင်းမကကျုပ်ထက်ပိုးမြင်နေအရှိကနေပြေးနေတဲ့ကျုပ်ကိုမိလာတယ်ကျုပ်စိတ်ကလည်းထိတ်မရဘူးအနောက်ကနေလိုက်လာမလားဆိုပြီးလှက်ချီလိုက်မိတယ်အဲ့ဒီချိန်မှာကျုပ်ရဲ့ကြောဘက်မှာတဲမကြီးကရောက်နေပြီဗျမျက်နှာကြီးကဖြူဖြူကြီးနဲ့ကျုပ်လှက်ချီလိုက်တဲ့အချိန်သူနဲ့ကျုပ်နဲ့မျက်နှာချင်းဆိုင်လူနီးပါးဖြစ်သွားတယ်ကျုပ်လည်းတမီးလေးကိုရင်ခွင်နဲ့အတင်းကျပ်ဖတ်ထားလိုက်တယ်အဲ့ဒီချိန်မှာပဲကျုပ်ရဲ့နောက်ကျောမှာချမ်းမီတက်လာတယ်။တကူလုံးလဲကြက်သီးတွေထောင်ထားနေတော့တာဗျာ။တဲမလက်ကြီးကကျုပ်ကိုလုံးမကိုရောက်လာပြီးကျုပ်ကိုဆွဲထားတယ်။ကျုပ်လဲဘာလို့ရမလဲမသိတော့ဘူး။ခေါင်းနဲ့လဲဘာမှမပေါ်တော့ဘူး။ချမ်းမီကြံနဲ့ကဲကြပါအောင်လို့ထားအောင်လိုက်တယ်။နောက်တော့မှကွေးမိုင်ကြီးကဲပါလို့အဲ့လိုအော်လိုက်မိတယ်။ဗဇက်တဲ့ရှိရအော်လိုက်တာဆိုပေမဲ့ကျုပ်တို့လေယာဉ်လုပ်ငန်းလုပ်တဲ့အခါလေပိုင်ကွင်းမိုင်တွေကိုပူဇော်ရတယ်။ကျုပ်လည်းအဲ့ဒါကိုသတိရသွားတာ
Eh, cina, cuka, payah dia bama malu bu. Tepat mah dia dong payah masih kubu. Cuma ini makale, payah dia ane dah le pare. Payah sa ibu mpione, bah payah sama kau ni masih ubi ya. Tuh lo tuh sana bi. Cuk olai piro, curu pini le lembi ga, kui nega ni bi. Noyang cik dekong pila rabi ya. Nere kau jim hobu. Dahme, iye cilu bep ni ni hari. Ari kau jila ro. Tapi yang lain juga jauh tuar eh, cuma lelul tuaran eh, agung pino lebo. Nado, jualan pina masih eh, jualan si nangu jual lagi eh. Ari kama, tiap hari juga semalai dua buaya. Ari nenek mending kama, macam jijik ni deh. Kau ni kah, tapi pihon pihon ni leh ni deh, leh si ayam ni caw, dicer dicer, tiap hari juga mihar eh. Macam jijik ni bima, cerau ciri kah, pihon pihon juga, panau juga si mah pini lah. Jauh lima hari, baju ini yang mama ti yang la cara bobya. Eh, menu ga, jual semua ni la suro, dia dapat nasihat apa ma bo? Baju ga cina ubi le, cina wa baju ni naku cibir orang, dia jika ayam sengtara ni la suri, cawan itu dia bia. Hari ni aro, jauh ini banyak la bu. Baju ga, payu le tai biro, tu ini mabe jauh aja le. Dah mele, ini bawa bau ya. Ini mete, tema jigo be mieni yara. Cuk lana bi tau ora, linga ga makabu. Mene lino ma, curu le, engu piala kecara. Cuk pin, curu ini gu mewin tibu. Yada linga yau palu tua dire. Tusana ga, curu ini telung, pasrung lani japa be ya. Engu jigo tiaw yau ga mui tua dulu, si dia ayah alun puan ira. Yaga luri karo. Takut muih lu tinjar eh? Cukup aro, air lu mati u. Curu yama takut mesti ubiya. Tegari baris sulle pun ikjara. Takut ga kau mesti sulle, baru seni le curu ingu, laku mule biya. Seni ada ciba ro. Curu air ni ama semeni yera bu. Dane curu ingli gu pita biro, baji air ama kena nijar eh. Curu dari le, yuare pian tuar rabo. Di roma, curu mima ye mibari ga. Jodoh itu tanah tua biru, tuh orang yang orang mah, datang orang itu langsung sahbi dia. Mian mian ane panas suruh le, jodoh biar bi, asing bi tua rupa biar. Jodoh le orang nak bayang sahbi, biar dia lulu le. Jom ini mah mibari kali, biar dia kasi ane turu biar. Jodoh orang nak bayang, biar aku tni tunggu lelau sihku rupa biar. Tapi le tni biru, jauh jauh siar aku pimpi, mungkin sunjui lulu itu biar. Siaro gu di jang show di ni tu, siaro ga. Dah, buat uji lece piye ame. Siaro ga le elu piye le, yoga luri ga le elu luri piye cara gubya. Di lo buat uji ga betul le sura gu cuk tijin tuare. Buat uji ya betul vale piya. Uzeno tapi masih lebu. Lungga re ni nasilau, uzinu lungga buarunga, dilube yama pike bule. Apa macam ini mainan buba piya? Tapi lo tiji nuba. Eri dunga uzinu ga lungga bo, ate nasil jolau bo. Eri dunga yama minyak sore kliti awsiye. Minyaka uzinu ne sumu makinle dua bari. Tiada minyak ame dolong tinu. Yuma boleh tua cara. Hari jengga muiya di suro, musuhu tua cara bo. Tegaji tiri itu, Yuma ne tuju ka, ni lebay tata lo tua ramah la. Dalam tinggi tua tapi, nyanyi yaudo, yuagu tiaw teh pianari. Tua cara rungaro, linga yau supi tuara. Pianabu ngale, ngungung ngang jire. Ni gale, sauno me cengi bo. Hari cima. Yuala ma bo soni de minyaku kau bi, buci tua bayo. Biro yuala lantai yuah bingu tua tuare, minyak sura mulai dah mabiopane. Uzinoga airunga lelega ni nuari tengi pianarabo. Dalam tinjika moyoni de minyaku cibi dosa ku wen tuare. Uzinoga le tu mene tu demi surole batu sama lebo. Nado yuarego piangdo, yani dorom mochuma.
dolong tinu muda sura turu yaula bayo. Alungale minyak ku cidara tuiro minyak cang mira bo. Dolong tiniga tu kuma juaku piangda pijang minyak ku tu ma koma dua cang pioro asakaro mayung jabu. Dame tu ne turu lay dua turiga amak kami pioro ma minyak ku kodara dolong tin mau ma tila yara. Tema pia. Ari minyak kuyo piandu di lapia. Yoga lului, toli elo toni shararoma, maduro babu dagajia. Doyo anoga dosura, balon nadamalu. Chominu lobe shiali. Naudoma, doyo anane, anina yorima, luyon sombido, arilu kalirigu, panko twatate drini jayare. Ari diemajigu, apapulu kojare. Chole, Sierra's gago, not only, the colo, chetini talagere. Gangong luda bobia. Choda mame. Choda, bakasi tuara nojae. Agula sui. Choda miligu, tega pantovibia. Choda miligale, a dabu, boa kiki liguia. Choga, tega picker avalu puin, not only the three down yojimajume. Dame, paya bibi, jambi bibia. Chodu yago lagae, luyon sombi. Kalego lalure, chodu piku, yadariga, diotobo bobia javalime. Chodu yomaro, a goodi kalerigu, lumatayevu. Kaleru enema, a canema, diote eni, mena maluatayevu. Palulesuro, tire molabia. Ari apavusure, tiemajigu, chaya lubobia. Alago, 2 inches to Tishivarina. ကျွန်တော်အခုဆက်လက်လေးကိုပြီးဆုံးသည့်တိုင်အောင်နားတော်တာဆင်ပြေသလိုနောက်ပုံကြွေမှာလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နားတော်တာဆင်ပြေပါအောင်လို့မြစ်တာရက်ခံတောင်းဆိုပြရစီခင်ဗျာအားလုံးပဲကိုစိတ်နှစ်ပါးချမ်းသာချမ်းသာကြပါစီခင်ဗျာ